ก็มาก็พัวไว้เอามาสนยามหายมาตีเฮียงกวนลูกค้าสวนยมมาบัญญาเฮียงเกลิมลากวนเอากตีสนวายยามสนวายหาวันสนอันตีสนอบียวหาอันตีสนมาเกลินสามตียาตื่นนี่สวนดุกสวนยามบ่สกนาโยกาในตุเปนาอย่างตุมาเรื่อนกินนี่กินนี่จะไปเทียมเฮียงกวนตีสนไม่อึ้งเสบบ่มาอย่าบ่มากระดุมมาไข่ตาเอมอจิคําโซติตันตะเฮียงกวนอันนี้ลาแม่แม่ละไปยาวยินโตอินเนคําเปนผิดตุคําซอปียตอดันนิปีดอมาวะตุปียซงตอได้เฉิงมาตุสนีกะโกวนเตเนบะมาจาคิมาเวตุสนีกะกะลีมีบวาแคบีအဲ့ချိန်မှာအခက်အခဲတွေနဲ့ရင်ဆိုင်ကြုံတွေ့ခဲ့ရတယ်လို့ဒေါ်အင်းတွေကရှင်းပြပါတယ်။2019ခုနှစ်နေဆန်ပိုင်တော့ကနမ်တူမြို့နယ်ပန်းလုံးကျေးရွာအုပ်စုမှာတပ်ပေါင်းစုတွေဖြစ်ကြတဲ့တာမျိုးတာလုံးမြေးရဲ့တပ်မတော် TNLA ရှမ်းပြည်တိုးတက်ရေးပါတီ SSPP နဲ့ရှမ်းပြည်ပြည်နယ်တူထောင်ရေးကောင်စီ RCSF တပ်ဖွဲ့တို့အကြားဖြစ်ပေါ်ခဲ့တဲ့တိုက်ပွဲတွေမှာသူပြောဆုံးသွားခဲ့တာပါ။ဒေသခံတွေကဒီဘောမြို့နယ်ဘေးလူရွာကိုထွက်ပြေးတိမ်းရှောင်နေချိန်မှာသူကကျေးရွာဆောင်ရင်2019ခုနှစ်မက်လာတရနေ့မှာပြောင်းဆုံးသွားခဲ့တယ်လို့မိသားစုဝင်ကပြောပါတယ်။ဒေါ်အင်းတွေကကလေးမီဖောင်းနေစဉ်အတော်အတွင်းမှာသူတမီးကြီးဆုံးကပဲအဆဆအရာလုပ်ပေးခဲ့ရပါတယ်။အမေတယောက်ကိုပြည့်စုံနေုံတမကသူ့မောင်လေးနှယောက်ကလည်းစောင့်ရှောက်နေရပါတယ်။ကျောင်းတွေပြန်ပွင့်ခဲ့မယ်ဆိုရင်သူကရှစ်တန်းကိုတက်ရမှာဖြစ်ပါတယ်။အဖေရှိစင်တုံးကဆိုအရန်တွေပြောခဲ့ပြီးအဖေပြောင်းသွားတဲ့နေ့ကနေအခုချိန်ထိအဖေပြန်လန်းကိုစောင့်မျှော်နေတုန်းပါပဲ။တုံငယ်ချင်းကြမှာလဲအဖေမရှိတဲ့ကလေးပြောခံရမှာလဲကြောက်နေရတယ်လို့ဆိုပါတယ်အဖေကိုပြန်လာစီချင်းပြီးအရင်တုန်းကပျော်ရှင်မှုကိုလဲလိုချင်တယ်လို့ပြောပါတယ်အလားတူဥကမ်ဆောပြောင်းသွားတဲ့နေ့မှာပဲမန်လီယောတာ7ယောက်ကလဲပျောက်ဆုံးသွားခဲ့ပါတယ်မက်လာ29ရက်နေ့မှာတော့ဖမ်းဆီးခံရတဲ့7ယောက်ထက်က10ယောက်ပြန်လဲလွတ်မြောက်လာပါတယ်ဥဝန်အေးဟာပြန်လွတ်လာတဲ့အထက်ကတယောက်ပါဝင်ပါတနေ့တန်တွေတိတ်သွားမဲ့အချိန်မှာကြေးရွာထက်တို့ပြန်ဝင်ဖို့လုပ်နေရင်မိုးတီတရာမှာသူနဲ့ရောက်ခံလျောက်တို့ကစောင့်ဆိုင်နေချိန်မှာအရဲဝုနဲ့ကာတစီကသူတို့ကိုလာဖမ်းသွားတယ်လို့ပြောပါတယ်။ဖမ်းဆီးခံရတဲ့အချိန်မှာလည်းမျက်လုံးတွေကိုပတ်တီတွေနဲ့ပိတ်ထားခံရပြီးနိုင်ရွက်ကြအောင်ကာစီခဲရတယ်လို့ပြောပါတယ်။ပတ်တီတွေဖြေလိုက်တဲ့အချိန်မှာလည်းဘယ်တက်ဖွဲ့ဖြစ်မှန်းသူတို့ကမသိခဲ့ပါဘူး။စကန်တခုရောက်သွားတဲ့အချိန်မှာတော့သူနှိပ်စက်ခံရတဲ့အကြောင်းကိုအခုလို့ရှင်းပြပါတယ်။အဲစကန်တရရောက်တယ်သူတို့ကကျူးနှထပြန်ထတ်တယ်ရောကျွန်တော်တို့ကျောင်းလို့မဆလို့ဗျာကျောင်းမှာဆိုကျောင်းဘာစစ်တားမှမဟုတ်လေကျောင်းအရသားပဲလေဟုတ်လားတို့ကတို့ရင်တို့တမျိုးထင်တော့ဗောတို့ရန်တို့ထင်ပြီးတော့တို့ကျုံတော့တပင်းနပင်းပြန်ထတ်တယ်ကျောင်းပြန်ချီရောဒီကြတော့အဲဒီကိုင်းရှာဒီကိုင်းနဲ့ဟိုနော်ကျောင်းချီတော့ညက်တာနှစ်ဖက်စလုံးလက်မှာလည်းကျုံနဲ့ကောင်းပြန်ချီတော့ထလုံးဝလုံးမပြောဘူးဟဲ့လေပေးမှာလည်းဆွတ်ထားဗောဗျာကျောင်းအဲလက်ကအနောက်ကရင်မလဲချင်ရရင်အသက်ရှူတတ်တာဗောကွာအဲ့လက်တားညောင်းချရခြင်းအသက်ရှူခါရကြောင်းသူပြန်လွတ်လာတဲ့နောက်တစ်နေ့မှာပဲသူသားကြီးဆုံးကတောင်ရသွားတဲ့အချိန်မှာမိုင်းကိုနင်းမိပြီးပွတ်ချင်းပြီးတေဆုံးသွားခဲ့ရပါတယ်သူတို့မိသားစုဝင်တွေ့တော့အနှစ်ကစိတ်မချမ်းမြေ့စရာတွေနဲ့ပြင်းနေနေခဲ့ပါတယ်ဖန်စီခံရတဲ့အချိန်မှာလည်းလေးပေရှိလောက်ရှိတဲ့ဝါနဲ့နောက်ကြောမှာတုံးချက်နဲ့လက်မှာနှစ်ချက်အရက်ခံခဲ့ရပါတယ်ဖန်စီခံရတဲ့အချိန်မှာပါလာတဲ့အဝတ်တစုံနဲ့ပဲသူတို့ဟာတလလုံးနေပါဖျက်ကျော်ခဲ့ရပါတယ်သူတို့ကိုထားရှိတဲ့နေရာကလည်းသမင်းစားတာအိတ်တာနဲ့အပေါပေါသွားတဲ့နေရာတွေဟာတနေရာထဲအသုံးပြုခဲ့ရပါတယ်။ဒေသခံတွေက RCSF တပ်ဖွဲ့တွေဖမ်းဆီးသွားတာဖြစ်တယ်လို့ပြောဆိုနေပေမဲ့လည်း RCSF တပ်ဖွဲ့ဘက်ကတော့ညှင်းဆုပ်ခဲ့ပါသေးတယ်။မလ29ရက်နေ့မှာတော့လူဝင်အားရာနဲ့ချီပြီးအချက်၅ချက်ပါရှိတဲ့ signbook ကိုကင်ပြီးလာရှုမြို့မှာစန္ဒထုတ်ဖော်မှုတစ်ခုပြုလုပ်ခဲ့ပါတယ်။ဖမ်းဆီးထားတဲ့ဒေသခံတွေကိုပြန်လွတ်လာပေးဖို့အတွက်တောင်မြို့သားပါတီရှိုင်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ်တောင်းနဲ့ရှမ်းစာပေးရင်ဂျီမိုတို့ကပူပေါင်းပြီး RCSF တပ်ဖွဲ့နဲ့တွေ့ဆုံညှိနှိုင်းခဲ့ပါတယ်။ပထမတွေ့ဆုံတုန်းမှာတော့ RCSF တပ်ဖွဲ့ဘက်ကဖမ်းဆီးထားတာမရှိတဲ့အကြောင်းဗဟုကိုလည်းတင်ပြပြီးပြန်ပြီးတော့အောက်ခြေကိုစစ်ဆေးစုံစမ်းခိုင်းမှဖြစ်ပြီးတွေ့ရှိခဲ့ရင်လည်းအကြောင်းပြန်ပေးမယ်လို့ပြောဆိုခဲ့ပါတယ်။အဲ့ဒီဖမ်းခံရတဲ့အထဲမှာနမ်တူမြွတ်နဲ့တာမျိုးတပ်ပါတီရဲ့ဒုတိယဥက္ကဋ္ဌဖြစ်သူဦးဆိုင်ငယ်လေးလည်းပါဝင်ခဲ့ပါတယ်။မိသားစုဝင်တွေကဖမ်းဆီးထားတဲ့နေရာတွေကိုလိုက်ပြီးတွေ့ဆုံညှိနှိုင်းပေးဖို့အကူအညီလာတောင်းတဲ့အတွက်ကုညီဆောင်ရွက်ပေးခဲ့တယ်လို့နမ်တူမျိုးနဲ့တာမျိုးသားပါတီဥက္ကဋ္ဌဦးအထိုက်ကပြောပါတယ်ဖမ်းဆီးထားလို့ရှိရင်လည်းပဲနော်ငဲ့ညာတော့အဖြစ်သူဟာပရိုက်တာလည်းလုပ်တယ်ပါတီခုန
ทุกคนเลยพิจารณาด้วยพยายามลุ่มยอดบีบุพยายามเนาะลุ่มบีบุสุดท้ายเราจะโน้ตนักขันนะบ่ตนักขันเนี่ยตัวเราพิจารณาบ่ดาจะโน้ตเลชิมาตัวเลทมาไม่ชิวสุดท้ายจังถ้ากูเต็มพยายามเนาะเอาชีกูพยายามซีซั่นไม่สุดท้ายจังเราไปตัวพยายามพิจารณาจะโน้ตดีพระมาเซมามาตันนี่จะบ่งยาพิจารณาจะโน้ตปีด้วยอาศัยสัตว์เพื่อสิ่งเยนมูจังอุไอมังสุตุเตยคุชินที่กังปอมาดันยากาจันชินิเซบะตุกะตามันปีตุเตยพีพีตามยาเลียลูกไก่ซาตาวนิตุตุเบพีบาร์เรตุกูสิ่งเยนเชิงมาเลเล่นเนเชดาวกูจูเนชิทาร์เรตุยตุรุยายเคยินเลลูกลุมยาเคบุลุปยาบาร์เรอุกังยาเดเชิงมากูปอมาเลตุยเดมยาจิจาลาบีพันสิทาร์เรกาลาตุยมาคุณเชยเยขันยาลาพีบาร์เรကောင်းကွက်တော့တဲ့ချိန်မှာတော့အနာကျအောင်သူတို့ကစေကူတာပေးတယ်လို့ပြောပါတယ်။တန်ရန်ကနားတဲ့အတွက်သမင်းစားချင်းစိတ်တောင်ပျောက်သွားခဲ့ပြီးအခုလိုပြန်လွတ်လာမယ်ဆိုပြီးစိတ်ထဲမှာမသွေးထားဘူးလို့ဆိုပါတယ်။ဖန်စီတင်းတင်းထားတဲ့အချိန်တုန်းက RCS သက်ဖွဲ့ဘက်ကတော့သူတို့စိတ်အားငယ်သွားအောင်ပြန်လွတ်ပေးမယ်လို့ပြောဆိုခဲ့ပါတယ်။ကျန်နေခဲ့တဲ့တန်ကြောင်အခုချိန်မှာဦးအိုက်မောင်ဟန်ကောင်းမာအရာကြံရှိအောင်တမကအလွတ်လို့ရင်လည်းအရင်လိုမလုပ်နိုင်တော့ပါဘူး။လေတဲ့ PC တွေကိုမလုံးမရတော့တလို့ကြောကုန်းမှလည်းအခုချိန်ထိနာနေဆဲပါသူ့လိုပဲပြိပခနယ်မြေအတွင်းမှာစစ်ပတ်ဆိုင်ရာနဲ့မသက်ဆိုင်တဲ့ပြည်သူတွေကိုအကြောင်းမဲ့ဖမ်းဆီးခေါ်ဆောင်သွားတာမရှိစေချင်တော့ဘူးလို့ပြောပါတယ်ကတိုက်ကပါနာဆိုင်နဲကတိုက်ကပါမှိုက်ဘူးဟာကတော့မတော့ပဲတန်းခဲဟောင်းခဲအော်မဟုတ်ခွမ်းရညော်တိမကန်ချန်နေမှာအပန်ကောနဲအေချလိုဟျန်ကောနဲยังมากัดเอเอาไปก็นี่มาไปชักไปเอาเมื่อดีมาเอให้ปะอันหนานะให้ปะจันน่ะอุ่นสาวอุ่นน่ะน่าอายหาวนี่ปวดมาก็ได้เกสเนี่ยไปหมอนเลยนะยาวพันสีทาเดยอตาดูกูเปลี่ยนรูปลาไปพูดด้วยเอชิงดงกาตีบอมยูเนี่ยฉันตายตามยาดีมกุศลพ่อช่วยตุนยิมูฮองตูพิเดกูไซน์ค่ะไซน์เราไซน์กาကိုကြီးဆောင်ရွက်ပေးခဲ့တဲ့အထက်ကတူပါသူတို့ကိုပြန်လွတ်လာပေးဖို့အတွက်တအားတလောက်ကိုကြီးဆောင်ရွက်ပေးခဲ့တယ်လို့ပြောပါတယ်တိုက်ပွဲလည်းပြီးသွားရောမနမနရတာပျောက်ဆုံးတယ်လို့သိရတယ်ဥယျာဉ်ဘယ်နှဦးဆိုတော့ကျွန်တော်မသိရအောင်အဲ့ဒီမှာမူလကတော့ကျွန်တော်မန္တလေးပြည်သူ့လွတ်တော်အမားကအမားရနေမှာကျွန်တော်ဟိုဒီပျောက်ဆုံးသွားတဲ့စင်းတွေကိုဟိုပေးတာပေါ့ list နဲ့ပေးတာပေါ့နော်အဲ့တော့ဆယ်ဦးလား၁၂ဦးလားမသိဘူးကျွန်တော်မမှတ်မိတော့အဲ့မှာပေးတယ်ပေးတဲ့အချိန်မှာကျွန်တော်လည်းဒီကျွန်တော်ရဲ့ဒီနိစ္စရာဟိုလက်နက်ကန်အဖွဲ့စီရှိတဲ့ဒေတာလည်းဒီနိစ္စရာတွေကိုကျွန်တော်ပြန်ပြီးတော့ဟိုဆက်ဆံရေးရုံးကနေတစ်ဆင့်ပါနော်ဒီစင်းတွေကိုဟိုမက်ဆန်ဂျာတွေလမ်းပို့ပေးတယ်ပို့ပေးပြီးတော့ကျွန်တော်တို့ဒီဟိုဒီရွာသားတွေပျောက်ဆုံးသွားတယ်ဒီတပ်ပွဲတွေမှာပျောက်ဆုံးသွားတယ်မလည်းရွာသားစင်းလေးပါတကယ်လို့ဟိုဒီဆက်ဆံရာအခုကျွန်တော်အကြောင်းကြားတဲ့ဟို RCS ရဲ့တပ်ပွဲဆိုင်ရာနေနေမိတ်မှာရှိစစ်မြန်နေပြီမှာတော့လကောင်းတွေ့ရှိကြလို့ရှင်ကျွန်တော်တို့ကိုအကြောင်းကြားပေးပါအဲ့ဒီချိန်တုန်းကချက်ချင်းတူးချလာတာမရှိသလိုတက်ဆိုင်ရာတက်ဖွဲ့တွေကလည်းရောက်ခန်တွေကိုမတွေ့ရှိဘူးဆိုတဲ့အဖြေပဲထွက်လာခဲ့ပါတယ်ဒါပေမဲ့ရောက်ခန်တွေနဲ့ပတ်သက်ပြီးဆက်လက်စ조사ချိန်ဆက်ခဲ့တယ်လို့ပြောပါတယ်နောက်ပိုင်းမှာတော့ဒေသခံတွေကဖမ်းဆီးထားတဲ့သူတွေရဲ့ပုံတွေပါရှိတဲ့အစစ်တကတခုကောက်ရှိခဲ့ရပါတယ်တက်ဆိုင်ရာတိုင်းဒါလန်နဲ့ကန်တက်ဖွဲ့တွေရဲ့ဆက်ဆံရေးရုံးကိုသူတို့ကအကြောင်းကြားပေးခဲ့ပြီးဆက်ဆံရေးရုံးကလည်း SDK ကိုပဲမှာတွေ့ရှိထားလဲ။တပ်ပိုင်းဆိုင်ရာတွေကနေတွေ့ရှိထားတဲ့ဆိုရင်လည်းဖုန်းနံပါတ်တွေစစ်ဆေးပေးမယ်လို့ပြောပါရယ်။ဒါပေမဲ့ SDK တခုပဲကောက်ရှိရထားတဲ့အတွက်မဖြစ်နိုင်တဲ့အကြောင်းအငင်းပါမှုတွေဖြစ်ခဲ့သေးတယ်လို့ SNLD အသွင်းမူဟောင်းကိုဆိုင်ကပြောပါရယ်။အဲ့ဒီနောက်ပိုင်းမှာတော့ဆန္ဒပြပွဲတွေဖြစ်ပေါ်လာခဲ့ပါရယ်။ဖန်စီတင်းတင်းသားစင်တုံးကစစ်ဆေးမင်းမြန်ရနေခဲ့သူတွေရှိတယ်လို့တစ်ချက်မှအယက်မခံရတဲ့သူလည်းရှိပါရယ်။ကျန်တဲ့ခံရတာမျိုးမကြုံခဲ့ဘူးသူကဥခမ်းဆွဲပဲဖြစ်ပါတယ်။ဖန်စီကရတုံးကလည်းမျက်စိတွေပိတ်ခံရမိုးကာနဲ့ဖုံးအုပ်ထားတဲ့ကားထဲမှာနေရပြီးတညလုံးကားစီခဲ့ရပါတယ်။အဲ့ဒီချိန်မှာတော့တည်တော့မယ်လို့တွေးထင်ပြီးကားရလက်တဲ့ချိန်မှာလည်းသူတို့ကိုပြစ်တက်ပြီးကျွန်းထဲမှာထည့်လိုက်မယ်လို့အသွေးတွေဝင်ခဲ့သေးတယ်လို့ပြောခဲ့ပါတယ်။ရေယမ်ဂီဂေပတ်ရေရေတွင်ဒါယမ်စနနော်ယမ်ယမ်မဟုတ်ယမ်မတော့ဘောကတော့ဘောဖိုင်းກະສອນນໍໃຫ້ເລີນແນ່ບໍ່ຢາມມັນນໍບຽວຕໍ່ບົກອີຕິນັບໄປດຫມູ່ຕາຢູ່ນີ້ຢືກວ່າໃນເກບັນໃນມານັບຖ້າທຸທາງນະແບນອີຕໍມຸນຍາມຍາຕໍມຸນງໍໃຫ້ແກດະແບນລຽນມາແລ້ວອາຢູ່ຕິຍໍຈິຍັດປ້ອຍອີ
มาวะไปวิเคราะห์เปื่อในดงคืนปุ่นปรางเลยเนาะสอบบันเอากวนวาวคอยยามนะตะมหิยามหม่อมมาแล้วบวิตายีบวิตาเลยตะมหิยามย่องเกล้าหมามักเป็นย่องหมามักยำละพลานตีมหัมไซเออเอามาไปสตอกูตะกี้นับไปในกุนเมืองได้ดีแรงกันเนาะเกมมาตะกี้นอกเบี้ยวเอ็มมาแต่น้อยเบี้ยวอาศัยเราเป็นหัวไซพันสีตัวได้เชิงมาตุลุสีลาได้สังเกตุกันเลยอยู่ตัวเขยดับชิบาร์เลยเดือนลุปีไล่ได้เชิงมาโรตชูสังเกตุกับพยามยาดามยูเลสิเขยบาร์เลยตุลุการโรจันชินีได้สังเกตุกูพยามปุปีเมลุปโยเขยเป็นเมลเลคู่เชิงที่พยามยาตีบ่าวเปลี่ยนรูปไปได้จริงมาเลยตาผิวผิวอายมีมีเมงเลตูกาตัวรกุขอบีเจ้าลูจีด้วยตาวันชิดูเรกาไม่ยังแค่เมสุยินเจเนแค่ยาได้จังกูมาเปียวเปียวพูเน่ทำให้ดูกูเลยเอาว่าจุยได้จังกูเปียวเปียวไปพูมาไล่เดลุตัวรกะเปียวบาร์เลยนัทท่องนัสัยคนในทุกทีเข้าไปมา SNL ดีปฏิกันนี้ที่บ่มีในปีนี้มาที่มาวิญญาณชิมเปียบีอันนี้แค่เดลุดอกุสเลดอกมาค่ะนามมันเบากันเลยRCS at the point ในพัฒนาตัวส่งยีในจิงดงกาอธิตติเดียวนี้เนี่ยไล่ป่าสังเกตุบาร์เลยทุกการอปีดูเรื่องตัวยิ่งชันเยกูอันยันยาสีจินตโลลูกคุณยีชุบพ่อขยันได้ปีดูเรื่องแรกกากรีปชิมบาร์เลยปีดูเรื่องก็ยึดเช็ดทีมยาวไปเรื่อยตัวปีดูเรื่องแค่เรื่องแรกคุณยีพิชิมไปยามตาวุ่นสีเดลูกทุกการเสพยาบาร์เลยที่ลูกมีพิเศษอะไรอามาชิมชิมเปียวยังเงี้ยเงี้ยกระเดียนเนาะโอ้อามาโรงเงี้ยกระเดียจงด้วยเขียร์ละคุ้มมาพิษดำโหที่ลูกมีเรียลีอายามีอะไรพี่ดูดีกูซาเล่โหใส่มะก้าวแต่แกใส่มะก้าวเนาะที่ลูกมีลงมาแบบพิษตินแดกไอซาบอ่ะเนาะเป็นเล่นนักการเพื่อซีมาสู่พี่ดูดีกากไว้พบไว้พี่ยามไหมพี่ดูดียิ่งเป็นนิสัยพบมาพี่ยาวพี่ดูดีเชื่อกันนี่มามากากไว้เราไว้อามายิ่งเชื่อได้ลูกพี่อาลงกูยิ่งใช้ยิ่งยากสิเชื่อได้ลูกแต่บอยตุนมามันลียอตาด้วยกับเสนียเปียวตัวเขยดับพี่บีเปียวซงตัวเรตุกาเลตเนียเทเปียวซงตัวดำเขาเบามูติเดราปอมาไงยาเปียวซงตัวดับพี่บีต้องยอกการมูติเนสินนามาเปียวซงตัวดับพี่บาร์เลยจันเนลียอการโอจีอาเทเปียวตัวเขยดับพี่บาร์เลยเอริเสนียเทกาเสียเปียนลุลลาเขยบีเตียวการโอแมงเกมเบมายอชีตัวดับพี่บาร์เลยจันชินีเรต้องยอการโอคุจินตีเปียวซงนิเซเบพี่บาร์เลย